မင်္ဂလာပါခင်ဗျရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ကော့ဂရိတ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေသလိုကော့ဂရိတ်မြောက်ပြည်အာရှလမ်းမကြီးလည်းယာယီပိတ်ပင်ထားပြီးကော့ဂရိတ်မြို့အဝေးတံတားတစ်ခုလည်းမိုင်းဆွဲတိုက်ခိုက်မှုတွေအတွင်းပျက်စီးနေတယ်ဆိုပါတယ်ကဲညူတက်မှာ9နေမီကဒီဇင်ဘာလဝက်အတွင်းတိုက်ပွဲတွေမှာစေကောင်းစီတပ်သား22ဦးသေသွားတဲ့အပြင်လူတရင်မှုအပါအဝင် 15 ဦးဒဏ်ရာရသွားတယ်လို့ကဲညူမှုထော်သတင်းစင်ကနေထုတ်ပြန်ထားပါတယ်အကျန်းဖတ်ဆက်အုပ်စုနဲ့ပူပေါင်းပြီးစီးပွားရေးတွေလောက်ကန်နေတဲ့အတွက်ရိုးမဘန်မှာယင်းဤမြုပ်နှံထားမှုတွေကိုကမ္ဘာ့ဘဏ်အုပ်စုရဲ့အပြည်ပြည်ဆိုင်ရာဘန်နာရေးကော်ပိုရေးရှင် IFC ကရုပ်သိမ်းတော့မှာဖြစ်တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ကင်းပြည်နယ်ကော့ဂရိတ်မြို့နယ်မှာဒီဇင်ဘာလ16ရက်နေ့ကစပြီးအကျန်းဖတ်ဆက်ကောင်စီတက်တဲ့ GNLA PDF အပါဝင်မဟာမိတ်တပ်တွေအကြတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေသလိုဒီကနေ့ဒီဇင်ဘာလ21ရက်နေ့မနက်ပိုင်းမှာလဲစစ်ကောင်စီကတိုက်လေရင်နှစ်စီးနဲ့ဘုံလာကျဲသွားတယ်လို့ရှေ့တန်း PDF သတင်းရင်းမြစ်တွေကရန်ကုန်ခေတ်တက်ကိုပြောပါတယ်တိုက်ပွဲတွေကတော့ဇက်တိုက်ဖြစ်နေသလိုစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်နေပြီမဲ့လက်တော်မှာတော့မဟာမိတ်တပ်ပေါင်းစုဘက်ကအထီးကဲအနေငယ်လောက်ပဲရှိပြီးအကြဆုံးမရှိဘူးလို့ရှေ့တန်း PDF သတင်းရင်းမြစ်ကပြောပါတယ်ဒီဇင်ဘာလ16ရက်နေ့ကစပြီးတော့ရင်းပြည်နယ်ကော့ဂရိတ်မြို့နယ်အာရှလမ်းမအနီးကော့နွယ်ကျေးရွာမှာစဲကောင်စီတက်စဲကြောင်းနဲ့ KNLA PDF ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်ခဲ့တယ်လို့စဲကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိတဲ့အပြင်စဲကောင်စီတက်ကလက်နက်ကြီးတွေနဲ့ကျေးရွာတွေတဲကိုပစ်ခတ်မှုကြောင့်ဒေသခံပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းအယွန်ကြီးတောင်ပိုင်းစစ်ဒေသသတင်းတွေပြန်ကြားရေးကနေသတင်းထုတ်ပြန်ထားပါသေးတယ်လက်ရှိမှာတော့တိုက်ပွဲပြင်းထန်နေတဲ့အတွက်ကော့ဂရိတ်မြရီအာရှလမ်းမကိုယာယီဖြတ်တန်းခွင့်ပိတ်ထားတဲ့အပြင်ကော့ဂရိတ်မြို့အဝင်းတံတားတစ်စင်းလဲမိုင်းခွဲတိုက်ခိုက်မှုတွေအတွင်းပျက်စီးနေတယ်လို့သိရပါတယ်ခင်ဗျဒီတစ်ခါမှာလဲကင်းပြည်နယ်ကဲအညူတပ်မဟာ9နယ်မြေမှာဒီဇင်ဘာလ1ရက်နေ့ကနေ15ရက်အတွင်းတိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်သား22ဦးသေသွားပြီးဒုတရင်မှု2ဦးပါဝင်15ဦးဒဏ်ရာရသွားတယ်လို့ကဲအညူမူထော်သတင်းစင်ရဲ့ထုတ်ပြန်ချက်အရသိရပါတယ်ကဲအညူတပ်မဟာ9နယ်မြေမှာတိုက်ပွဲပေါင်း88ကြိမ်ဖြစ်ပွားခဲ့တယ်လို့လဲဆိုပါတယ်အဲ့ဒီလိုတိုက်ပွဲတွေအတွင်းအကျန်းဖတ်စစ်ကောင်စီတပ်သား22ဦးသေသွားပြီးဒုတရင်မှု2ဦးပါဝင်15ဦးဒဏ်ရာရသွားတဲ့အပြင်အကျန်းဖတ်စစ်ကောင်စီစခန်းအတွင်းကအဆောက်အဦ9ခုကိုလည်းဖျက်ဆီးရှင်းလင်းနိုင်ခဲ့တယ်လို့သိရပါတယ်တိုက်ပွဲတွေအတွင်း GNLA တပ်ဖွဲ့ဘက်ကလည်းရဲဘော်3ဦးမြင့်မြတ်စွာအသက်ပေးလှူသွားတယ်လို့23ဦးဒဏ်ရာရရှိခဲ့ပြီးလက်ရှိမှာလည်းနေ့စဉ်နဲ့အမျှတိုက်ပွဲတွေပြင်းထန်နေတယ်လို့အကျန်းဖတ်စစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေပြီးလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေပါလှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းနေနဲ့စကိုင်းတိုင်းကနီမြို့နယ်မှာအကျန်းဖတ်စစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကြားဒီကနေ့ဒီဇင်ဘာလ21ရက်နေ့မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့စစ်ကောင်စီတပ်ကတိုက်ခိုက်ရဲရဟတ်ယာဉ်တွေနဲ့ပါလာရောက်ပစ်ခတ်နေရတယ်လို့ဒေသခံပြည်သူတွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကရန်ကုန်ခေတ်ကိုပြောပါတယ်အခုတိုက်ပွဲဖြစ်ပွားနေတဲ့အကျန်းဖတ်စစ်ကောင်စီတပ်တွေဟာဒီဇင်ဘာလ18ရက်နေ့မှာမုံရွာမြို့နယ်အလုံးမြို့မင်းတောင်စိတ်ကန်းကနေစတင်ထွက်လာတဲ့တပ်တွေဖြစ်ပြီးကြောက်မော်ကျေးရွာကပြည်သူ2ဦးနဲ့အိုက်တောင်ကျေးရွာကပြည်သူ2ဦးပါဝင်စုစုပေါင်းအရသာပြည်သူ4ဦးကိုတပ်ဖြတ်ခဲ့တဲ့တပ်တွေဖြစ်တယ်လို့လည်းဆိုပါတယ်တိုက်ပွဲအတွင်းစစ်ခွဲတွေဘက်ကအတော်အထိနာနေတဲ့အပြင်ရဟတ်ရင်နဲ့ပါစစ်ကူအနေနဲ့လာပစ်ပေးနေရတဲ့အခြေအနေမှာရှိနေပြီးတိုက်ပွဲအတွင်း PDF ရဲဘော်4ဦးလည်းဒဏ်ရာရထားတယ်လို့လောလောဆယ်လိုအပ်တဲ့စေကူတာမှုတွေပေးထားတယ်လို့ကဏီကြောက်လုံးကြီးတပ်ဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်တက်ကိုပြောပါတယ်အဲ့ဒီအကျန်းဖတ်စစ်ကောင်စီတပ်ကိုကနီမြို့နယ်ကတရင်တွေရင်းမာပင်မြို့နယ်ကတရင်တွေအပါအဝင်မဟာမိတ်တပ်ဖွဲ့တွေနဲ့ဒေသခံ PDF တွေပူးပေါင်းတိုက်ခိုက်နေတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျဒီတစ်ခါမကွေးတိုင်းမြိုင်နယ်ကန်ဒီရွာမှာရှိတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေကိုဒီကနေ့ဒီဇင်ဘာလ21ရက်နေ့မနက်ပိုင်းက MVRF တပ်ဖွဲ့ကနေလက်နက်ကြီးတွေ Rocket တွေနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ MVRF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်ကိုပြောပါတယ်တိုက်ခိုက်မှုအတွေ့စေကောင်စီဘက်ကထိခိုက်ဒေဆုံးမှုအတိအကျကိုအတိမပြုနိုင်သေးဘူးလို့လဲဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုဟာကန်ဒီယော်မာတက်ဆွဲထားတဲ့အကျန်းဖတ်စစ်ကောင်စီတပ်ဟာအနီးနားကကျေးရွာတွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်မြိုင် Village Revolution Front MVRF တပ်ဖွဲ့ကနေတံပြန်သွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲ MVRF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျ။အခုတခါနေပြည်တော်ကသတင်းကိုကြည့်အောင်ပါနေပြည်တော်ဥဒ္ဒရသီရိမြို့နယ်ရွှေနသာရက်ကွက်
V4 လမ်းဆောင်မှာရှိတဲ့အချမ်းဖတ်စက်ကောင်စီတပ်ရဲ့စစ်ဆေးရေး gate ကိုဒီဇင်ဘာလ16ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေလက်ပစ်ဗုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့နေပြည်တော်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖအဖွဲ့ဝင်တဦးကရန်ကုန်ခေတ်ကိုပြောပါတယ်တိုက်ခိုက်မှုအတွင်စက်ကောင်စီဘက်ကထိခိုက်တေဆုံးမှုအခြေအနေအတိအကျကိုမသိရသေးဘူးလို့လည်းဆိုပါတယ်အဓိကအခုလိုစက်ကောင်စီကလုံခြုံရေးတင်းကျပ်ထားတဲ့နေပြည်တော်လိုနေရာမျိုးမှာတော့ငြိမ်သက်မနေပဲစက်ကောင်စီတပ်သားတွေအနေနဲ့သူတို့ဟာအခြေမရွေးတည်နိုင်နေဆိုတာကိုပြကျင်တာဖြစ်တယ်လို့လည်းနေပြည်တော်ပကဖအဖွဲ့ဝင်တဦးကပြောထားပါတယ်ခင်ဗျာအခုတကရန်ကုန်တိုင်းကသတင်းကိုဆက်ချက်ပါတယ်ရန်ကုန်တိုင်းမင်္ဂလာတော်မြို့နယ်အတွင်းကအိမ်တိုင်းနဲ့လူတိုင်းမှာမပုံတင်တဲ့သကောင်စီမရှိတဲ့သူတွေချက်ချင်းလှုပ်ထားကြဖို့ ਨੇ မရှိတဲ့သူတွေကိုစစ်ဆေးတွေ့ရှိရင်ထောင်6လချမှာဖြစ်တယ်ဆိုပြီးကြံ့ဖို့ပါတီဝင်အုပ်ချုပ်ရေးမှုအသစ်တွေကချိမ့်ချောင်းနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ရက်ွက်တွေထဲမှာသကောင်စီတခုရဖို့ကိုငွေကျပ်3000ကနေ3000ခွဲကြားပေးမှအမြန်ရတာဖြစ်တယ်လို့အခုဆိုအိမ်ငှားနေတဲ့သူတွေလည်းနေတွေကိုတော်တော်များများပြန်ကုန်ကြတဲ့အပြင်မင်္ဂလာတော်မှာရှိတဲ့ပြည်သူအများစုကလည်းဒီသကောင်စင်းကိစ္စနဲ့အတော်အာရုံနောက်နေရတယ်လို့ဒေသခံပြည်သူတို့ကပြောပါတယ်။မင်္ဂလာတော်မှာစက်ရုံအများစုရှိနေတဲ့အတွက်ရွှေပြောင်းအလုသမားတွေအများစုနေထိုင်ကြတာဖြစ်တယ်လို့အလုသမားတွေအားလုံးကိုမှတ်ပုံတင်တဲ့သကောင်စင်းတွေအများဆုံးပြုလုပ်ဖို့မင်္ဂလာတော်မြို့နယ်အုပ်ချုပ်ရေးအဖွဲ့ကဖိအားပေးနေတာဖြစ်တဲ့အပြင်နေကဆိုရင်ကိုနေတဲ့မြို့ရဲ့သကောင်စင်းနဲ့ရေရှည်နေလို့မရဘူးလို့ပြောပြီးသကောင်စင်းလှုပ်ခိုင်းနေတယ်ဆိုပါတယ်။အဲ့ဒီလိုသကောင်စင်းလှုပ်ဖို့အတွက်ရက်ကွက်ထောက်ခံချက်အဖြစ်ငွေကျပ်1000ကနေ5000အထိတောင်းယူနေတဲ့အပြင်မလုပ်ဘူးဆိုရင်တော့ထောင်6လချမယ်ဆိုပြီးပြောဆိုနေတယ်လို့မင်္ဂလာတော်စက်မှုဆောင်မှာလှုပ်လှုပ်နေတဲ့ရွှေပြောင်းလူသမားတဦးကရှင်းပြထားပါတယ်။ဒါအပြင်မင်္ဂလာတော်မြို့နယ်မှာရက်ွက်အုပ်ချုပ်ရေးမှုတွေကအစည်းအဝေးတွေခေါ်ယူပြီးရွေးကောက်ပွဲရှိလာရင်မဲပေးခိုင်းနေပြီးတော့မဲမပေးရင်ဥပဒေအရရေးယူမယ်ဆိုပြီးတော့လည်းပြည်သူတွေကိုခေါ်ပြီးချင်းချောက်ပြောဆိုနေတယ်လို့မင်္ဂလာတော်မြို့ကန်တဦးကပြောထားပါတယ်ခင်ဗျာ။ဒီတစ်ခါကမ္ဘာ့အုပ်စုရဲ့အပြည်ပြည်ဆိုင်ရာဘန်ဒါယေးကော်ပိုရေးရှင်း IFC ကယိုမဘန်မာယင်းနှိမ့်နှံထားတာတွေကိုရုတ်သိမ်းတော့မှာဖြစ်တယ်လို့တိကျတဲ့သတင်းရင်းမြစ်တစ်ခုကိုကိုကာဘီ Justice for Myanmar ကဒီဇင်ဘာလ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ IFC နဲ့ယိုမဘန်တို့ရဲ့နှီးစပ်တဲ့သတင်းရင်းမြစ်တစ်ခုကနေတစ်ဆင့် Justice for Myanmar ကအသေးစိတ်အတည်ပြုထားတာဖြစ်ပါတယ်။ယိုမဘန်ဟာစစ်ကောင်းဆောင်မဲအောင်လိုင်းရဲ့တမိပိုင်စီးပွားရေးလုပ်ငန်းတွေအတွက်ချေးငွေထုတ်ချေးတာစင်တာပိုင်းလုပ်ငန်းတွေဖြစ်တဲ့ mind day operator အတွက်တာဝါတိုင်းတွေတိဆောက်ဖို့ချင်းငွေထုတ်ချင်းမှုတွေအပါအဝင်စစ်တပ်ပိုင်းဘန်တွေအတွက်ငွေလွှဲလုပ်ငန်းတွေမှာပါဝင်ပတ်သက်ခဲ့တာဖြစ်ပါလေလက်ရှိယင်းနှိမ့်နှံမှုတွေကိုရုတ်သိမ်းတော့မဲ့ IFC ကယူမဘန်ရဲ့ 4.5 ရာခိုင်နှုန်းကိုပိုင်ဆိုင်ပြီးသူ့ရဲ့အစုရှယ်ယာအားလုံးကို First Myanmar Investment FMI ကို American Dollar 5,000 နဲ့ရောင်းချနေတာဖြစ်ပါလေ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကမြန်မာပြည်သူတွေကိုအကြမ်းဖက်စစ်ပွဲဆင်နွှဲနေတဲ့မြန်မာစစ်တပ်နဲ့စီးပွားရေးလှုပ်ဆောင်နေတာကိုယိုမဘန်ကမတားဆီးနိုင်တဲ့အခြေအနေမှာ IFC ကယိုမဘန်ကနေနှုတ်ထွက်လိုက်တာဟာအပြုသဘောဆောင်တဲ့ခြေလှမ်းတစ်ရပ်ဖြစ်တဲ့အပြင်မြန်မာနိုင်ငံရဲ့တရားဝင်အစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ဆွေးနွေးညှိနှိုင်းပြီးယိုမဘန်ကနေတာဝန်သိစွာနှုတ်ထွက်ဖို့ IFC ကိုတိုက်တွန်းတောင်းဆိုပါတယ်လို့လည်းဆိုထားပါတယ်။ဒါအပြင်နောက်ထပ်ကြန့်ရှိနေသေးတဲ့ Northfan နဲ့ GIC တို့အနေနဲ့လဲဈေးပွားရေးအရဆက်နွယ်မှုတွေကိုဖြတ်တောက်ပြီးတာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့နှုတ်ထွက်သွားကြဖို့လိုအပ်နေပြီဖြစ်တယ်လို့လဲ Justice for Myanmar ကနေထပ်မံတိုက်တွန်းတောင်းဆိုထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တော့ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ